那请了我呢 ，video call 请了我。啊，过一段时间来。好好好，嗯。ไม่รู้บ่เนาะใส่ชาได้หลูเตี่ยวกะโหใส่ชาได้อณีทาชื่อมาใส่ชาเลยอ่ะดิเนาะโกอ่ะบะลောက်จี้จี้ทิ้งชุบทิ้งชุบโกบะลောက်จี้ทีเป้อเนเป้อเนตู้เยบีซ่าตู้เยโกบ่มาทาได้สိတ်ဆိုတာကชิชินเตียဆိုတာရှိသေးတယ်ဗောเนาะအဲ့တော့ကိုကအရင်လည်းမထိန်ချုပ်ဘူးကို့ဘောမှာလည်းအရင်ချစ်ပါချစ်ပါမချစ်ပါနဲ့လည်းအဲ့လိုမျိုးလည်းမပြောဘူးအဓိကစိတ်တက်ကောင်းတဲ့လူသူရဲ့ပင်ကိုဗီဇာကောင်းတဲ့လူဆိုလို့ရှိရင်တော့ကိုကတော့စိတ်ချမ်းသာတာဗောနော်ဟိုစိတ်တက်မကောင်းဘူးသူရဲ့ဗီဇာကွာမကောင်းဘူးပွေတဲ့လူကတော့ပွေမှာပဲရှုပ်တဲ့လူကတော့ရှုပ်မှာပဲသူဘလို့အရာကြီးဘလောက်တန်မိုးကြီးရဲ့အရာကြီးပိုင်ဆိုင်နေပါစေသူရဲ့ဗီဇာအတိုင်းသူဟာတစ်ချိန်မဟုတ်တစ်ချိန်ကတော့ဖြစ်မှာပဲဆိုတော့လေဟုတ်ကဲ့ဟိုဗောနော်ဒီအလုပ်ကိုလုံးလို့နားလည်မှုဒါတော့ပေးရတာဗောနော်တခြားအပြင်မှာတခြားအလုပ်ကဟိုမင်းကလေးဆိုလို့ရှင်လဲနားလည်မှုတော့ပေးရမှာပဲဗောနော်အဓိကတော့ဟိုဒီအလုပ်ကိုလုံးလို့နားလည်မှုကိုပေးရတယ်မပေးရဘူးဆိုတာဟိုချစ်သွားပြီဆိုလို့ရှင်တောင်းတောင်းမေတ္တာရှိသွားပြီဆိုလို့ရှင်တော့သူလုပ်တဲ့အရာတွေအားလုံးကိုကနားလည်ပေးရမယ်လက်ခံပေးရမယ်အဲသူ့နေရာမှာငါဆိုလို့ရှင်လဲဒီလိုလေးတွေကတော့အဲဒါကတော့လုပ်တင်လုပ်ထိုက်တာလုပ်တာပဲဆိုတော့အဲစိတ်ပေါ့သူ့နေရာမှာကိုသာဆိုလို့ရှင်ဆိုတော့စိတ်လေးထားရင်တော့ပို့ပြီးတော့ခိုင်မြဲတာပေါ့ဟုတ်အဓိကတော့တယောက်နဲ့တယောက်နားလည်မှုရှိရမယ်အဲသစ္စာရှိရမယ်အဲပြီးတော့အပြန်လည်းမေတ္တာလေးထားလို့ရှင်တော့အဆင်ပြေပါဘောเนาะအဓိကကဟိုနောက်ပိုင်းကျတော့မောင်နှမတန်ရောစဉ်လို့ပေါ့တကယ်ရင်တန်ရောစဉ်လို့အဲမေတ္တာကတော့ပုတ်ခိုင်မြဲတဲ့ထင်ပါတယ်ဟုတ်